တရုတ်နိုင်ငံမှာသာမြင်တွေ့ရမယ်ထူးဆန်းတဲ့အရာများမင်္ဂလာပါခင်ဗျာတကန် Entertainment Channel ကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးထဲမှာတော့ကျွန်တော်ကတရုတ်နိုင်ငံမှာသာတွေ့ရမယ်ထူးခြားထင်ရှားတဲ့အရာတွေရည်စရာကောင်းတဲ့မူကျင့်တွေအကြောင်းကိုပြောပြပေးသွားမှာပါပရိသတ်တို့သိကြတဲ့အတိုင်းကမ္ဘာပေါ်ကနိုင်ငံတွေဟာထူးခြားမှုကိုစီရှိတတ်ကြပါတယ်တရုတ်နိုင်ငံကကြတော့အတော်လေးကိုထူးဆန်းပြီးဦးကြောင်ကြောင်နိုင်တာမဟုတ်ပို့ပြီးတော့စိတ်ဝင်စားစရာကောင်းမှာပါဒါကြောင့်ဒီဗီဒီယိုလေးကိုမကြည့်ခင်ပါစားဖို့မုတ်ထုပ်ယူပြီးတော့အစင်းနဲ့ပြင်ထားလိုက်ပါနော်။ကဲပရိသတ်တို့စိတ်လုံရှားဖို့အစင်းနဲ့ဖြစ်ပြီးဆိုရင်တော့စားလိုက်ကြအောင်ပါခင်ဗျာ။တရုတ်နိုင်ငံတဝမ်းမှမိတ်မွေးမြူရေးချမ်းများမိန်းကလေးတွေကိုတရုတ်နိုင်ငံအတွင်းမှာသာမကကမ္ဘာတဝမ်းလုံးကဒီလိုအမြောင်များမွေးမြူကြတယ်ဆိုတဲ့အချက်ကိုသိရင်ပရိသတ်တို့အံ့ဩသွားကြပါလိမ့်မယ်။ဒီလိုမွေးမြူခြင်းရဲ့အဓိကရည်ရွယ်ချက်ကတော့သူတို့ရဲ့အမွှေးတွေကြောင့်ပါပဲ။တရုတ်ပြည်ကလူချမ်းသာတွေကတော့ဒီလိုတရိတ်ဆန်တွေရဲ့နူးညံ့လာတဲ့အမွှေးစစ်ကိုမှဂုံယူပြီးတော့ဝစ်ဆင်တက်ကြတယ်လေ။Ming Channel ကိုတရုတ်နိုင်ငံပါဝင်ဥရောပနဲ့အမေရိကတဝိုက်မှာပါတွေ့နိုင်ပါသေးတယ်။ကိုရိုနာကပ်ဆိုးကြီးကိုပရိသတ်တို့မှတ်မိကြတယ်မလားဗျ။အဲဒီကိုရိုနာဗိုင်းရပ်စ်ကိုဥရောပမှာရှိတဲ့မွေးမြူရေးခြံကမိတွေကနေဗိုင်းရပ်စ်ပိုးမျိုးကွဲတစ်မျိုးကိုတွေ့ရှိခဲ့ပြီးမိတွေကအေးမိချင်းကနေစတင်ပြီးတော့ဖြစ်ခဲ့တာပါ။ဒီဗိုင်းရပ်စ်မျိုးကွဲကဒိမတ်နိုင်ငံရဲ့မွေးမြူရေးခြံတွေအထိပြန့်နှံ့သွားပါတော့တယ်။ကမ္ဘာ့ဝန်ကလူတွေကဒီရောဂါပိုးစားတင်လာတာတရုတ်နိုင်ငံကြောင့်လို့ဝိုင်းဝန်းပြီးတော့ပြောဆိုနေကြပေမယ့်တရုတ်ဘက်ကတော့အရင်လိုပဲနည်းနည်းလေးတောင်ကူးဆိုင်နေပါဦး။ကဲဒီတော့နောက်ထပ်စိတ်ဝင်စားစရာအကြောင်းအရာလေးတွေဆက်ပြီးတော့မပြောခင်ပါကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးသွားကြပါအောင်နော်တင်မအပေါက်ပါတဲ့ဘောင်းမီနဲ့ကလေးများအခုတွေ့နေရတဲ့အတိုင်းကလေးတွေရဲ့ဘောင်းမီကိုဒီလိုမျိုးအပေါက်နဲ့ဝတ်ပေးထားတာကတော့ဘောင်းမီရဲ့ရှူပေါက်အီးပါချတာတို့အတွက်ကလေးကိုလေ့ကျင့်ပေးတာပါတယ်ကလေးကအလင်းလိုလာတဲ့ခါမှာဘောင်းမီချွတ်စရာတော့မလိုတော့ပဲဒီတိုင်းထိုင်လိုက်လို့ရပါပြီဒိုင်ပါတွေပါလေသုံးစရာမလိုတော့ဒိုင်ပါဖို့တတ်တာတော့ဗျာကျွန်တော်ကတော့ဒီနီးလန်းကတော်လေးမိုက်တယ်လို့မြင်ပြီးပါတယ်ဘာလို့လဲဆိုတော့တနေ့ကိုကဘာတဝမ်းမှာကလေးတွေအတွက်ဒိုင်ပါတန်းနဲ့ချီပြီးတော့တုံးနေရတာကိုပရိသတ်တို့အားလုံးသိပြီးသားဖြစ်မှာပါပြီးတော့တုံးပြီးသားဒိုင်ပါအမိုက်တွေကလည်းတန်းနဲ့ချီပြီးရှိနေတော့အမိုက်သိမ်းရတာတော်မလွယ်တဲ့ကိစ္စပါဒီတရုတ်ပြည်နီလန်တိုင်းသာလှုပ်ပေးထားလိုက်တော့ဒိုင်ပါတွေတုံးမလို့မလို့တာမလို့အမိုက်သိမ်းရတာလည်းပို့ပြီးတော့တတ်တာသွားပါလိမ့်မယ်စောင်းချောင်းထိုင်ရတဲ့ရေလောင်းအိမ်သာဒီနိုင်ငံမှာဆိုရင်တော့ဘူတိုင်းအိမ်သာနဲ့ရိုးအိမ်သာဆိုပြီးတော့အိမ်သာနှမျိုးရှိပါတယ်ရိုးအိမ်သာကဘယ်လိုမျိုးလဲဆိုရင်တော့ကျွန်တော်နိုင်ငံကအိမ်သာတွေလိုပါပဲကျွန်တော်တို့ကမထူးဆန်းမိမဲ့အနောက်နိုင်ငံကလူတွေမှာတော့ဒါကတော်တော်လေးထူးဆန်းနေပါလိမ့်မယ်နဂါးပုံစံဆက်လီကဒီဆက်လီကကိုအခုအပြီးပေးလိုက်ပြီမို့လို့ပရိသတ်တို့စီးလို့မရနိုင်တော့ပါဘူးစိတ်မကောင်းစရာပါပဲခင်ဗျဒီဆက်လီကကပေချင်းမြို့ရဲ့မြောက်ဘက်လုံချင်းတောင်ကြားမှာရှိတာပါပေရှိ50မြင်းနဲ့ကြောက်ထဲကိုလူတွေကိုပို့ဆောင်ပေးနေတယ်အဝောင်နဲ့အစိမ်းအောင်အသုံးပြုရတဲ့နဂါးပုံစံဆက်လီကကြီးကိုပြီးဆောက်ထားခဲ့ပါလိမ့်ခီးဒရီယာဆက်လီကစီးခြင်းရေကာရာပေါ်ကနေဘန်းကြီးခုံချခြင်းလေစီးခြင်းစတာတွေကိုအရင်ကလုံနိုင်ခဲ့ပြီမလဲခုချိန်မှာတော့ဒီလိုစိတ်လုံရှားစရာတွေအတွက်ဆက်လီကကြီးကိုပေးလိုက်ပြီမို့လို့စိတ်လုံရှားပျော်ရွှင်မှုတခြားနည်းလမ်းတွေကိုရှာဖွေရပါတော့မယ်နန်းနေကြတဲ့ဒိုင်နိုဆောနှစ်ကောင်ရုပ်ထုရှိတဲ့မြို့ငယ်လေးမွန်ဂိုလီးယားနယ်စပ်မှာရှိတဲ့ဒီမြို့တိတိလေးမှာဆိုရင်တော့မြို့ဝင်ဂိမ်းမှာရှိတဲ့နန်းနေကြတဲ့ဒိုင်နိုဆောနှစ်ကောင်ရုပ်ထုကိုတွေ့ကြမှာပါဒီရုပ်ထုကြီးတွေကကမ္ဘာမှာအကြီးဆုံးဒိုင်နိုဆောရုပ်ထုကြီးတွေဖြစ်ပါတယ်ဘာလို့ဒီလိုလှုပ်ထားလဲဆိုရင်တော့ဒီမြို့လေးမှာဒိုင်နိုဆောရုပ်ကျွင်းတွေတွေ့ရတတ်တာကြောင့်ဖြစ်ပြီးမြို့ကန်တွေကလည်း tourism ခန်းကဏ္ဍတိုးတက်လာအောင်လို့ဒီရုပ်ကြီးတွေနဲ့ခီးသွားတွေကိုဆွဲဆောင်ကြတာဖြစ်ပါတယ်လေစီတိုဘူးဒီစီတိုဘူးတွေကတော့ဩစတြေးလျကုမ္ပဏီတစ်ခုကဩစတြေးလျနိုင်ငံတဝမ်းမှာရှိတဲ့နေရာအသီးသီးမှာလေတွေကိုစုဆောင်းပြီးတော့ဒေုံနိုင်ငံမှာရှိတဲ့လေရုညဉ့်ညမ်းတဲ့ဒေသများမှာနေထိုင်တဲ့လူတွေကိုရောင်းချဖို့အတွက်တင်သွင်းလာတာဖြစ်ပါတယ်။လေပဲပါတဲ့စီတိုဘူးကိုရှူမယ်ဆိုရင်တော့ထူးခြားတဲ့အနံ့ရမယ်လို့ကုမ္ပဏီကဆိုထားပေမဲ့ပတ်စံကုန်တာပဲဖတ်တင်ပါလိမ့်မယ်ခင်ဗျာ။ဒီစီတိုဘူးတွေကိုအခါ130ကနေ140ကျားရှူလို့ရပါတယ်။လေကိုတော့မှပတ်စံပေးဝယ်ပြီးတော့ရှူကြတဲ့နိုင်ငံပါပဲ။အကြီးဆုံးတစ်စိမျိုးဒီနိုင်ငံမှာကမ္ဘာလဲခီးသွားတွေကိုဆွဲဆောင်နိုင်ဖို့အော်တိုကမ်ပါရှီလိုမျိုးတစ်စီမျိုးတော်ကြီးတွေကိုတိစောက်ခဲ့ကြပြီမဲ့အလုံးမဖြစ်ခဲ့ပါဘူးဒီလိုနဲ့ပဲဒီဒေသမှာနေထိုင်တဲ့နေကန်တွေရဲ့နေထိုင်စားသောက်တွေကပိုပြီးတော့ခက်ခဲလာခဲ့ပါတော့ဒီသူတို့ကခီးသွားဧည့်သည်ကိုပဲမျှော်နေရတာလေကိုရိုနာနောက်ပိုင်းကမ္ဘာလဲခီးသွားတွေမလာရောက်တော့တာကြောင့်ဒီမျိုးကအစာအုပ်တွေကလည်းယိုရင်းပျက်စီးသွားခဲ့ပါပြီလုံခြုံရေးခံထားတဲ့တရုတ်ရဲ့ဘဲငန်းများတရုတ်တွေကတော့ဘဲကိုတော့ခိုင်းစားတယ်နော်ငန်းတွေကအတော်ညာမြင်မာပြီးတော့တင်လွယ်တက်လွယ်တဲ့ဒိဋ္ဌိမျိုးစားတွေမှာပေါဝင်ပါတယ်ငန်းတွေရဲ့ပတ်ဝန်းကျင်စူးစမ်းလေ့လာအားကောင်းမှုနဲ့အကြားစွမ်းရည်ကောင်းတာကြောင့်သူတို့တွေကိုလုံခြုံရေးတွေဖြစ်နေခံထားကြပါလိမ့်။ပြီးတော့ငန်းတွေကတခြားဂျာမန်ရှီဖတ်တွေထက်လည်းပိုပြီးတော့ဈေးသက်သာတာမဟုတ်တရုတ်ပြည်မှာဆိုရင်ငန်းတွေကိုပဲအသုံးများကြတာဖြစ်ပါလိမ့်။ချူမန်ကောင်းငင်တရာတရုတ်နိုင်ငံဟူနန်ပြည်နယ်ချူမန်တောင်မှာအင်တာနက်ပေါ်မှာရောင်းခင်စားနေတဲ့အမှန်နဲ့လှုပ်ထားတဲ့ဒရာစင်းရှိပါလိမ့်။ဒီဒရာပေါ်လမ်းလျှောက်ရင်အောက်ကိုငုံကြည့်မယ်ဆိုရင်တော့ပေပေါင်းထောင်ထဲချီမြင့်တဲ့တောင်ပေါ်ကနေပြုတ်ကျတော့မဲ့ခံစားချက်မျိုးကိုရပြီးတော်တော်လေးကြောက်စရာကောင်းမှာပါ။ဒီသားကိုလည်းခီးတယ်အောင်များစွာလာလေလေးရှိကြတာဖြစ်ပါလိမ့်။စွန့်ပစ်ခံအစိမ်းအောင်ကြွားငယ်လေး။ပရိသတ်များခင်ဗျာ၊ဒီဥနိုင်ငံရှေ့ပိုင်းကရှန်ကျွန်းစုမှာရှိတဲ့ဒီတစိမျိုးเจ้าကိုကြားဘူးကြပါလား။လူတွေတိဆောက်ထားတဲ့တစိမျိုးမဟုတ်ဘဲနဲ့တဘာဝတိုင်းဖြစ်နေဒီမျိုးလေးကတော့အရင်တော့ကငါးဖန်းသမား2000ကျော်လောက်နေခဲ့ကြတာပါ။အင်ဂျင်ငါးလောက်ရှိပြီးတော့ဒီကျုံးမမခြေချနေထိုင်ရင်ငါးဖန်းချင်းနဲ့ပဲတံမွေးကြပါလိမ့်။ဒါပေမဲ့နှစ်တွေကြာလာတော့အစားတောက်ဆင်းရတာ၊ဝေးလံခေါင်းတီးတာ၊ဂျမ်းမာရီအတွက်ဆေးရုံတွေမရှိတာ၊ကလေးတွေအတွက်စာသင်ကျောင်းမရှိတာတွေကြောင့်1990ကစပြီးတော့လူတွေကတစားစားပြောင်းရွှေ့လာလိုက်ကြတာ
1964ရောက်မှာတော့မျိုးရဲလူကမကြံတော့ဖြစ်သွားပြီးကျိုးမမအိမ်လူတွေပဲကြံခဲ့ပါတော့လေအနီအောင်နေမြေပေကျင်းမျိုးကနေ6နာရီလောက်ကောင်သွားရတဲ့ရောင်းလင်းစီရင်စုကအနီအောင်ကန်းကြီးဆိုတာတကယ်တော့တဲတွေကြောက်တုံးတွေကနေတာမဟုတ်ပါဘူးနေ့စဉ်ဆောင်းဝါးဒီကိုရောက်တိုင်းဒီကန်းကြီးမှာရှိတဲ့ပင်လယ်ရေညှိတွေကပင်လယ်ရေတွေကအငန်တက်ကိုဆုပ်ယူပြီးအစိမ်းအောင်ကနေနေအောင်ကိုပြောင်းလဲသွားတာဖြစ်ပါလေဒီကန်းကြီးစီကို Instagram မှာတက်ပုံရိုက်ပြီးတော့တင်ကျင်တဲ့သူတွေများဆုံးလာကြပါလေပြီးတော့ငှက်မျိုးစိတ်ပေါင်း260လောက်နေထိုင်ကြက်စားကြတဲ့အတွက်ငှက်ချစ်တဲ့သူတွေအတွက်ကတော့လာလေးဖို့အကောင်းဆုံးကန်းကြီးတစ်ခုပါပဲဟာဘင်ရေကဲစီနေပွဲတော့ဒေါနိုင်ငံမြောက်ပိုင်းကဟာဘင်မျိုးကချိုင်းလာတဲ့ရာသီဥတုနဲ့အမြဲနှင်းကြတဲ့အတွက်လူသိများပါလေအဲဒီမျိုးမှာရေကဲစီနေပွဲတော့ဝကျင်းပါလိရှိပါလေရေကဲနဲ့လှုပ်ထားတဲ့ဘုရားကျောင်းတွေညောစင်တွေရောင်စုံရေကဲပပုတွေနဲ့တကယ့်ကိုပျော်စရာကြီးဖြစ်ပါလေ789 Art Zone ပေကျင်းမျိုးကစေဘဆိုင်ရာအဆောက်အုံတွေမှာပေနေရမြင့်တဲ့ပကြီးပြာကန်းတွေ၊ကော်ဖီဆိုင်တွေ၊စားတောက်ဆိုင်တွေရှိတဲ့အတွက်လူတွေတကူတကလောက်လဲပတ်တဲ့နေရာတစ်ခုဖြစ်ပါလေကျောက်တုံးတစ်တော့ရှီလင်းကျောက်တုံးတစ်တော့ဆိုတာတရုတ်နိုင်ငံတောင်ပိုင်းယူနန်ပြည်နယ်မှာတည်ရှိပြီးတော့ကျောက်တုံးတွေထူးခြားတဲ့ပုံသဏ္ဍာန်ကြောင့်ထင်ရှားပါလေလွန်ခဲ့တဲ့နှစ်တန်းပေါင်း190ကျော်လောက်ကကျောက်တုံးတွေဖြစ်မယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းထားကြပြီးကျောက်ပြုတ်ချင်းတွေတောင်မှတွေ့နိုင်ပါသေးတယ်တဘာဝကတိုက်စားမှုတွေကြောင့်ထုံးကျောက်တွေရဲ့ပုံစံကလည်းတမူထူးခြားနေပြီးရေတုံတဲသေးလေးတွေနဲ့မြေအောင်မြစ်ပါရှိတဲ့ဒီတောကUNESCO ရဲ့ကမ္ဘာ့မွေနေ့ဖြစ်သတ်မှတ်ကထိမ့်သိမ်းစောင့်ရှောက်ခြင်းကိုခံရပါတယ်။ Apple ပစ္စည်းအတုရောင်းတဲ့ဆိုင်။ဒေဝနိုင်ငံယူနန်ပြည်နယ်ကဒီ Apple ပစ္စည်းအတုရောင်းတဲ့ဆိုင်ကတော့2017ခုနှစ်ကတည်းကစတင်ထားတာပါ။ Apple ကုမ္ပဏီကတရားစွဲခဲ့သေးတဲ့ကြောင့်တရင်တက်တက်ထွက်ခဲ့ပေမဲ့ဒီဆိုင်ပါရှင်ကတော့အေးဆေးပါပဲ။ဒီဆိုင်မှာ Apple နဲ့ပတ်သက်တဲ့ပစ္စည်းမှန်သမျှအတုတွေရနိုင်ပါတယ်။ညာယီဝစ်ဆုံ Fashion လာပြီးတော့ Fashion ကြားတဲ့ညာယီဝစ်ဆုံနေတဲ့လူငယ်တွေဈေးဝယ်ထွက်နေတာ၊စပိန်စီးနေတာ၊ခွေးကလေးနဲ့လမ်းလျှောက်ထွက်နေရမြင်ရရင်စမ်းမဟုတ်တော့ပါဘူး။အိုးရင်တွေကတရုတ်နိုင်ငံရဲ့ Pajamas Fashion ကနာမည်ကြီးပြီးသားလေဝစ်ဆုံပြဝစ်ဆင်ထားတဲ့လူကြီးလူကောင်းတယောက်ရဲ့ဘေးမှာတောက်ပနတ်စီးပြီးတော့ Pajamas ဝတ်ထားတဲ့ကောင်မလေးကိုတွေ့ရင်လက်မသွားကြပါနဲ့ဦးတခါကတရုတ်ဆိုးရွားကတော့မှအပြင်ထွက်ရဲ့ညာရဲ့ဝစ်ဆုံမွေးရဘူးလို့အမိန့်ထုတ်ခဲ့ရဘူးပါသေးတယ်ရောင်းဆောင်ရွာကလေးပရိသတ်ကြီးများခင်ဗျာအနီအောင်တောက်တောက်နဲ့ကြက်သွေးအောင်ရှိတဲ့မြေကြီးပေါ်မှာစိမ့်လန်းလှတဲ့စိုက်ခင်းများတဲ့အရန်လာတဲ့ရွာလေးကြောင့်ကိုကြားဘူးကြပြီလားဒီရွာကလေးကတောင်တန်းလေးကိုနောက်ခံထားပြီးတော့ဗန်းဖြူဖြူလေးတွေအသီးနှံစိုက်ခင်းတွေနဲ့တကယ့်ကိုဗတ်ကြီးကားတစ်ချက်လိုပဲရောင်းဆောင်ကလှပါပါလေဆယ်ကြီးသုံးခုမြေဝမြေဒဏ္ဍာရီလာတမိုင်းကျောင်းတွေကတော့တရုတ်ပြည်သူတိုင်းကြားဘူးကြပါလေလူတွေကမြေကမ်းဘေးကရွာတွေရေလွှမ်းမှုဘေးကနေကာကွယ်နိုင်မှုအတွက်ဆယ်ကြီးသုံးခုကိုတိဆောက်ခဲ့ပါလေခုချိန်အဲ့ဒီဆယ်ထဲမှာရေတွေတူလောင်ပြီးတော့လိုအပ်တဲ့ဒေသတွေစီကိုပြန်ပြူးပေးနိုင်နေပါပြီနံပါတ်19တောင်ပေါ်ကကောင်းငင်မုံဂိတ်တကပရိသတ်တွေထဲမှာအမြင့်ကြောက်တက်တဲ့သူရှိရင်ဒီနေရာကိုမသွားကြပါနဲ့တော့ပင်လယ်ရေမြေနဲ့မြေထပ်ပေးပေါင်း4000ကျော်မြေနဲ့တောင်ထိပ်မှာရှိတဲ့ဒီနေရာက Adventure Trail Dress ဆိုရင်တော့ကွက်တီပါပဲတရုတ်နိုင်ငံကထိုင်းချီပန်းချံထာကြီးဆိုတာတဘာဝတရားကြီးတွေကငှက်တွေပြိဿံလေးတွေလှုပ်ရှားမှုကိုခြေခံထားတဲ့တရုတ်ရိုးရာကိုကံပညာအားကစားနည်းတစ်ခုပါထာကြီးကခန္ဓာကိုယ်သွေးလဲပန်းမှုအားကောင်းစေပြီးအတတ်တက်လို့ခေါ်တဲ့ခြိတက်ကိုလည်းအားကောင်းစေပါလိမ့်တရုတ်ပြည်ထဲမှာပန်းကြံတွေမှာဆိုရင်ထာကြီးလေးကျင့်နေကြတဲ့သူတွေကိုတွေ့ရမှာပဲဖြစ်ပါလိမ့်ငွေဆက်ယုံဒါကြီးကတော့ကြားတာနဲ့တင်ချက်သိမ်းထားဖို့ကောင်းနေပါပြီတရုတ်နိုင်ငံမှာလျှက်စစ်မိမသည်အဝိထဲကစားစရာအထိစိတ်ဝင်ပေါင်းများစွာရှိတာပြိဿံကြီးလို့သိပြီးသားဖြစ်မှာပါဒါပေမဲ့ငွေဆက်ယုံမှာရှိသေးတယ်တဲ့အိမ်မွေးပြိဿံဖြစ်မွေးတွေကိုမွေးမြူကြဖို့ဒီဆိုင်ုံကြီးထဲမှာမွေးတွေဥကနေကောင်ပေါပြီးအစာကျွေးကပြုစုထားတာပါပြီးတော့တခြားဒေသတည်တည်မှရှိတဲ့ပြိဿံရောင်းဆိုင်တွေကိုတင်ဖို့ရောင်းချကြပါတော့လေဒေုံနိုင်ငံမှာတော့မွေးစည်းကွက်ကတကယ်ကိုကြီးကြီးပါတနိုင်ငံလုံးမှာမွေးစည်းုံ90000ရှိပါတယ်ခင်ဗျာဒေုံနိုင်ငံမှာကျတော့လူတွေကသွေးအားကောင်းအောင်မွေးသားကိုစားလိရှိပါတယ်မွေးသားဆွတ်ပြုတ်တည်တဲ့ရောင်းနေဆိုင်တွေလည်းရှိတယ်လို့သိရပါတယ်ခင်ဗျာစေုံတွေမှာဆိုရင်မွေးတွေကိုလိုအပ်တဲ့ပူချိန်အောက်မှာကျန်းမာပြီးတော့ရောင်းသွေးလှပအောင်အဓိကဂရုစိုက်ကြတာဖြစ်ပါတယ်ဒီလိုမွေးတွေကိုမြောင်များမွေးမြူထုတ်လုပ်နေရမလို့စေယုံလုံးကြုံတစ်ခုခုချုံရင်းပြီးမွေးတွေပြင်ကိုလွတ်ထွက်သွားရင်တော့အနီးနားကနေထိုင်တဲ့သူတွေအတွက်ကတော့မတွေးဝန်စရာပါပဲ။ဟုတ်ကဲ့ပါဒီကနေ့ကြုံတင်ဆက်ပေးသွားတာကတရုတ်နိုင်ငံမှာပဲတွေ့ရနိုင်တဲ့ထူးဆန်းတဲ့အကြောင်းအရာဖြစ်ပါလိမ့်။နောက်ထပ်လည်းဒီလိုစိတ်ဝင်စားကြဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားကြဖို့လည်းမမေ့ပါနဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။